ဒီလိုအစိုးရဖွဲ့တည်ယူတဲ့အခါမှာပြောမယ်ဆိုတော့မိမိရွေးတဲ့နေရာမှာပါတယ်လို့တော့မပြောချင်ပါဘူးသူကရင်အတီးပြုတ်တိုင်မင်းတဲ့နေရာမှာတော့ပါခဲ့ပါတယ်ဒီနေ့အာဂရိနဲ့ပတ်သက်လို့ဖြစ်ပေါ်နေတဲ့ကိစ္စကတော့အသက်ဆိုင်သူများရဲ့ဆောင်ရွက်မှုနဲ့ဥပဒေအပိုင်းပဲဖြစ်ပါတယ်ဒီလိုအာဂရိကြောင့်ဖြစ်ပေါ်လာတဲ့အကျိုးဆက်တရားလဲလူပုဂ္ဂိုလ်တွေလည်းမကောင်းလို့ဖွဲ့စည်းတွေလည်းမကောင်းပါဘူးနိုင်ငံတွေလည်းမကောင်းပါဘူးအာဂရိကင်းစင်ရောပါးရေးတွေအဆောင်တဲ့နေရာမှာကောင်းကအေးအေးယူလိုက်တာနဲ့ပြည့်စုံသွားမယ်လို့တော့မထင်ပါဘူးအဲ့လိုမဖြစ်အောင်ဘယ်လိုကြိုတင်ကာကွယ်မလဲအဲဘယ်လိုဆောင်ရမလဲဆိုတဲ့ကိစ္စတော့အများကြီးရှိပါတယ်အဲဒါမှမဟုတ်ဒီပိုင်းကတော့ဒီလောက်ပဲပြောချင်ပါတယ်အဲလူမှုဆက်ဆံရေးကတော့အပုံမှန်တိုင်းပဲဖြစ်ပါတယ်အဲနိုင်ငံရေးပါတီချင်းဆက်ဆံမှုကတော့မိမိတို့တည်ရစီပဲဖြစ်ပါတယ်မိမိတို့ပါတီပြည်သူရဲ့ထောက်ခံမှုရရှိအောင်ကိုယ့်ပါတီနဲ့ကိုယ်စူးစမ်းနေတယ်လို့ပဲထင်ပါတယ်လက်ရှိကာလအစိုးရနဲ့လွှတ်တော်အခြေအနေကတော့ကိုရိုနဲ့တော့တိတ်ပြီးမတူဘူးလို့ပဲပြောချင်ပါတယ်အဲဘယ်သူကသာတယ်အဲဘယ်သူကနှိမ့်နေဆိုတာတော့လေဥက္ခရတရားအနေနဲ့ပြောမယ်ဆိုရင်လွှတ်တော်ဥက္ခရဟောင်းတရားအနေနဲ့နောက်အစိုးရမှတောင်းရှိတဲ့ပုံကူတယောက်နဲ့ဒါတော့အကဲမဖြတ်ချင်ပါဘူးဒီအကဲဖြတ်မှုကပြည်သူများရဲ့အကဲဖြတ်မှုကပို့ပြီးတော့မှန်နိုင်ပါတယ်တို့အနေနဲ့အကဲဖြတ်မယ်ဆိုရင်လည်းလွဲမှားသွားနိုင်တဲ့အတွက်ပြည်သူများကိုပဲအကဲခတ်ခိုင်းတာပဲကောင်းမယ်လို့ထင်ပါတယ်အဲတော့ပထမတုန်းကနာဂလက်ထက်ပေါ့လေနာဂလက်ထက်ကအခြေအနေတုန်းကတော့နိုင်ငံတကာဖိအားတွေတော်တော်များပါတယ်အဲ့တို့ရတွေအပြည်တွေရဲ့အခြေအနေဘယ်လိုပဲဖြစ်ဖြစ်ဒီနေ့ငြိမ်းချမ်းရေးသို့မဟုတ်လို့ယင်ကလက်နက်ကိုင်ပရိခတ်ပက်ခတ်များကိုနှီးသည့်ပုံစံတင်တဲ့အဲတက်တာအောင်ယုံနေအောင်ဆောင်ရွက်နိုင်ခဲ့တဲ့အတွက်1990အလောက်ကနေပြီးတော့2010လောက်အထိနှစ်ပေါင်း20နှစ်ပါလောက်နိုင်ငံတွင်းမှာပြစ်ခတ်တိုက်ခတ်မှုတွေရောပါခဲ့ပါတယ်အဲ့ဒီတွေလည်းနိုင်ငံတွင်းမှာငြိမ်းချမ်းရေးအပြည့်အဝမရပေနဲ့အတော်အသင့်ငြိမ်းချမ်းမှုနော်ရှိတယ်လို့ထင်ပါတယ်ဒါကြောင့်မလဲခုနကဒီနေ့လက်နက်ကင်ပြစ်ပက်ခတ်ဖြစ်နေတဲ့နေရာတွေကိုပြည်သူမဆိုးတွားလို့လာလို့ဆက်သွယ်ဆက်ဆံလို့ရခဲ့တဲ့အနေအထားရှိပါတယ်ဒီနေ့ဒီကာလမှာတော့အဲ့လိုအခြေအနေမျိုးမဟုတ်ပဲနဲ့ပြိပက္ခမှုတွေပိုများလာတယ်တိုက်ခိုက်မှုတွေပိုများလာတယ်အဲ့ဒါကဘာကြောင့်လဲဆိုတာကိုပြန်လဲသုံးသပ်ဖို့လိုပါတယ်အဲ့လိုသုံးသပ်လို့ရပြီဆိုလို့ရှိရင်တော့ဒီနေ့ပြိပက္ခများယောနဲ့တောင်းနိုင်လို့အတခြားပေါ့ပြည်တွင်းရဲ့ဖီအားနိုင်ငံရဲ့ဖီအားများလည်းယောတောင်းနိုင်မယ်လို့ထင်ပါတယ်အဲ့ဒီအတွက်နော်ဒီလိုအမှန်တကယ်ဖြစ်တယ်ဆိုစိတ်မကောင်းပါဘူးနော်စိတ်မကောင်းပါဘူးအဲ့တော့လောလောဆယ်တော့စိတ်မကောင်းတဲ့လူပဲအဲပြောချင်ပါတယ်။အဲဒီထက်ပိုပြီးတိုးတက်အောင်လုပ်ဖို့ဆိုရင်တော့မိမိတို့မှာတောင်းရှိလာတဲ့အချိန်ကျရင်မိမိတို့ပြည်သူကတောင်းပေးလာတဲ့အချိန်ကျရင်တော့ဒီအချိန်ဒီထက်ပိုမှုကောင်းမွန်တဲ့အချိန်တွေဖြစ်အောင်ကြိုးစားဆောင်ရွက်နိုင်မယ်လို့ထင်ပါတယ်။အဲဒီကိစ္စတွေကိုဆောင်ရွက်တဲ့နေရာမှာအဲစိတ်ရှိဖို့တိခံဖို့ရပြည့်ရဲ့အခါမှာဒီတော်စုသားအချင်းချင်းသွေးစည်းညီညွတ်ဖို့ရဲ့အဲတိုင်းသားအချင်းချင်းစီလုံးညီညွတ်ဖို့ရဲ့ဒါတွေအဓိကထားဆောင်ဖို့လိုပါတယ်ဒါကြောင့်မလို့တူးနဲ့တူးတယောက်နဲ့တယောက်တစ်ဖွဲ့နဲ့တစ်ဖွဲ့အပြစ်တွေကိုပြောနေမယ်အစားမိခဲတို့ပူပေါင်းဆောင်ရပြီးနိုင်ငံတော်နဲ့နိုင်ငံသားအကျိုးစီးပွားကိုဆောင်ရမလဲဆိုတဲ့အတွေးတွေအမြင်တွေစင်ရင်သုံးသပ်မှုတွေကိုတည်တည်ချာချာဆွားမယ်ဆိုရင်လက်ရှိအခြေအနေကိုကျော်လွှားနိုင်မယ်လို့ထင်ပါတယ်